ရှမ်းအလက်နက်နဲ့အာဏာသိမ်းစစ်ကောင်စီကိုခုခံစစ်ဆင်နွှဲနေကြတဲ့ကယားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းကင်းနီဒေသအတွင်းမှာရှိတဲ့စစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေကိုပြည်နယ်လုံးအတိုင်းအတာနဲ့စစ်မျက်နှာဖွင့်ပြီးအမြင့်ပြတ်ချေမှုန်းသွားမယ်လို့ကင်းနီမျိုးသားများကကွယ်ရေးတပ် KMBF ကသတင်းထုတ်ပြန်ခဲ့ပါတယ်စတေမလာ၁၅ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့တဲ့ဒီကြေညာချက်နဲ့ပတ်သက်ပြီးလက်ရှိအနေထားအရကယင်းဒီဒေသထဲမှာခုခံစစ်ဆင်နွှဲနေရကနေတပြည်နယ်လုံးတိုင်းတန်းနဲ့စစ်မျက်နှာဖွင့်သွားဖို့ပြင်ဆင်နေတာဖြစ်တယ်လို့ KMBF ပြောရေးဆိုခွင့်ရှိသူကမြန်မာနောင်းကိုတပြုပြောဆိုခဲ့တာပါ။ကျွန်တော်စီရေးစစ်ဆန်ဆန်လင်းပြီးတော့ခုခံစစ်ဆင်နွှဲနေရကအဲ့ဒီဒီမှာကျွန်တော်အလုံးတိုင်းနဲ့ခုကျွန်တော်ပြူသွားနေတယ်တိုက်ကိုလည်းခုဖြစ်နေတယ်အဲ့ဒီဆက်ပါပဲကျွန်တော်တို့ခုခံတာတဲ့ကိုကျွန်တော်ဒီကနေ့မှရှိတဲ့စစ်ကောင်စီကရှိနေနေရတယ်ကျွန်တော်ဝိုင်းတိုင်းနဲ့အကျွန်တော်လုံးဆောင်နေတယ်အခုလက်ရှိဖြစ်နေပါတယ်စတေမလာ14ရက်နေ့မနက်ပိုင်းကလည်းဖရူဆိုမြို့နယ်ကဒါလာကျေးရွာအနားမှာရှိတဲ့စစ်ကောင်စီရဲ့တက်စကန်တစ်ခုကိုတိမ့်ပိုက်ဖို့ကြိုးစားခဲ့ပေမဲ့9နိုင်ကျော်ကြာတိုက်ခဲ့ရတဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကလက်နက်ကြီးပစ်ကိုတွေကြောင့် KNDF ဘက်ကနောက်ဆုတ်ခဲ့ရပါတယ်အဲ့ဒီတိုက်ပွဲကို KNDF တပ်ရင်းတင်းနဲ့ KNA တပ်မတော် KRO ကပူးပေါင်းဆင်နွှဲခဲ့တာဖြစ်ပြီး KNDF တပ်ဖွဲ့ဝင်2ဦးကြာဆုံးခဲ့ရကစစ်ကောက်စီဘက်ကတော့ထိခိုက်ကြဆုံးမှုတွေရှိပေမဲ့ရေတွက်ကိုတော့အတည်ပြုလို့မရခဲ့ပါဘူးတော့ဒါ PR စစ်ကိုဆင်နွှဲတာတော့ကျွန်တော်အောင်မြင်ဖို့ပဲရှိပါတယ်စစ်ကောက်စီနဲ့ဆက်လေးလဲဟာရတော့ကျွန်တော်အောင်မြင်ဖို့ပဲရှိတယ်ကျွန်တော်ပြင်နေတယ်ဘာပဲလဲဘာမှမရှိတဲ့ဒီအိုင်ပါတော့ခုနကမျိုးတွေတုံ့ပြန်နေလို့ကျွန်တော်ဒီစားတယ်အဲ့လိုလုံးနိုင်အောင်လဲစူးစမ်းရမယ်လို့ဆိုတော့ကင်းနီမျိုးသားတိုးတက်ရေးပါတီရဲ့လက်နက်ကင်အဖွဲ့ဖြစ်တဲ့ကင်းနီတက်မတော် K ဟာကင်းနီမျိုးသားကကွယ်ရေးတပ် KRBF နဲ့ပူးပေါင်းပြီးအာဏာသိမ်းစစ်ကောင်စီရဲ့လက်နက်ကင်တပ်ဖွဲ့ဝင်တွေကိုတိုက်ခိုက်နေတာပါကင်းနီဒေသအတွင်းကပြည်သူတွေကိုကာကွယ်ပေးမှုတွေဆက်လုပ်သွားမှာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလည်းဆက်လက်တိုက်ပွဲဝင်သွားမယ်လို့လဲကင်းနီမျိုးသားတိုးတက်ရေးပါတီပြောရေးဆိုခွင့်ရှိသူခုတန်နီရကမြန်မာနောင်းကိုပြောပါတယ်စခန်းတိုင်ပွဲရောကျွန်တော်တို့အချင်းဤပေါ်ပဲမူတည်မှာပါဒီမဲ့တိုက်တာတော့တိုက်သွားမယ်ဆိုလို့ကနေကိုတိုက်မယ်ဘေ့စ်ခေါက်တိုက်မယ်ဆိုတဲ့အရောကျွန်တော်မပြောလို့လည်းမရတော့ကျွန်တော်တို့ကတော့ဟိုတိုက်နေမှာပဲဟိုသူတို့ဒီပေါ်လေးစီကောင်စီကမရှော့မချရတော့ဟိုတိုက်နေရမှာပဲဖေဖော်ဝါရီလရက်နေ့အာနာသိမ်းပြီးတဲ့နောက်အာနာသိမ်းစစ်ကောင်စီကိုရရလက်နက်နဲ့ခုခံခဲ့တဲ့ကင်းနီဒေသတိုက်ပွဲတွေအတွင်းမှာစစ်ကောင်စီဘက်က300ထက်မနည်းတေဆုံးခဲ့တယ်လို့ဒေသခံပြည်သူ့ကော်မတီအဖွဲ့တွေကဆိုပေမဲ့မြန်မာနောက်အနေနဲ့တိကျတည်ပြုနိုင်တော့မရှိသေးပါဘူး။အာနာသိမ်းပြီး9လကျော်ကာလအတွင်းစစ်ကောင်စီရဲ့လက်ချက်ကြောင့်တေဆုံးခဲ့ရတဲ့ဒေသကော်မတီအဖွဲ့ဝင်တွေနဲ့ပြည်သူ90နီးပါးရှိနေပြီလို့တိုးတက်သောကင်းနီပြည်သူ့အင်အားစု PKP ရဲ့အဖွဲ့ရဲ့စီးရင်တွေမှာဖော်ပြထားပါတယ်။လက်ရှိမှာတော့ကင်းပြည်နယ်နဲ့ကယားပြည်နယ်တောင်ပိုင်းဖေကုံမြို့နယ်တို့မှာစစ်ပေးရှောင်ရရတဲ့ဒေသခံပြည်သူတသိန်းကျော်ရှိတယ်လို့လည်းဒေသတွင်းအရက်ဖက်လူမှုအဖွဲ့အစည်းတွေကဆိုပါရယ်စစ်ကောက်စီကိုပြည်ပထန်တဲ့ခုခံနေတဲ့ကယားပြည်နယ်အတွင်းမှာ KNPF KA တို့အပြင်ဒေသကာကွယ်ရေးအဖွဲ့ PDF တွေရှိကြပြီးစစ်ကောက်စီတပ်ဖွဲ့ဝင်တွေနဲ့ထိတ်တိုက်ရင်ဆိုင်ခဲ့တဲ့တိုက်ပွဲတွေမှာမေလအတွင်းကပြုလုပ်ခဲ့တဲ့မိုးပြက်ရေစကန်စီးနင်းတိုက်ခိုက်မှုကနာမည်ကြီးပါရယ်မျိုးသားညီညွတ်ရေးအစိုးရ UNG အနေနဲ့ကရယာပြည်နယ်အပါအဝင်နိုင်ငံနှံများကဒေသခံပြည်သူ့ကော်မတီတက်ဖွဲ့တွေကိုဘယ်လိုမျိုးအကူအညီထောက်ပံ့မှုတွေပြုလုပ်နေလဲဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒါပေမဲ့လည်း UNG အနေနဲ့စက်တင်ဘာလ9ရက်နေ့မှာတော့တနင်္ဂနွေနေ့အတိုင်းအတာနဲ့ပြည်သူ့တော်လှန်ရေးစတင်ပြီဖြစ်တယ်လို့ကြေညာခဲ့ပါတယ်ခင်ဗျာ။